ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဆယ်လီပေါ့ချန်နယ်ကနေပြီးတော့ပြန်လည်လို့ကြိုဆိုလိုက်ပါတယ်ရှင်ပရိသတ်များရှင်အခုတင်ဆက်ပေးသွားခြင်းတဲ့အကြောင်းအရာလေးကတော့အိမ်နောက်ဇလန်တွင်းနဲ့အောင်မြင်ပြီးနောက်ပိုင်းမြန်သူတိုင်းအင်အောသွားစီလာအောင်ပြောင်းလဲလှပသွားတယ်မြို့မြို့ခိုင်အကြောင်းပဲဖြစ်ပါတယ်စပ်ပေါ့တယောက်ဆောင်တယောက်ဖြစ်တဲ့မြို့မြို့ခိုင်ကတော့အနုပညာလောကမှာနှစ်ပေါင်း30က
ပြီးခဲ့တဲ့ရက်ပိုင်းကထုံလွှင့်ပြသခဲ့တဲ့အိန်းနောက်ဇလန်တွဲမှာတော့မြို့မြို့ခိုင်ကအရှင်နဲ့မတူတဲ့ကရိုက်တာမှာတရုတ်ဆောင်ခဲ့ပြီးတော့ပရိသတ်တွေရဲ့အပင်မှုကိုရှာရှိနေတာပဲဖြစ်ပါတယ်။အိန်းနောက်ဇလန်တွဲကြောင့်အနုပညာလှုပ်ရှားမှုတွေဇက်တိုက်ပြုလုပ်ဖြစ်နေတဲ့မြို့မြို့ခိုင်ဟာဒီကနေ့မှလည်းကြော်ညာလေးတစ်ခုကိုရှိုက်ကူးနေတာပဲဖြစ်ပါတယ်။မြို့မြို့ခိုင်က
make us ya ye panty mucha. At then na say josa lao. Nubio la badora piabari. Breathe the gile, mu mu kaye, bong ye liri tibiro. The bojani melu tamari. Breathe the miashi. Breathe the re alunga. A nubina the tenuego, bobo babali titine so you know. Tamari is a lipo chanelego. Says quite in the cape, bibao, no? Alone not call video lima, pianle biro, sonde tamari shay.